Stay at home assistance မှာပါဝင်တဲ့မြို့နယ်တစ်ခုဖြစ်တဲ့တာကီတာမြို့နယ်ကဈေးရီမှာတော့စားသောက်ကုန်ကိုပဲရောင်းချခွင့်ပြုလုပ်မှာဖြစ်တယ်လို့လွှတ်တော်ကိုယ်စားလှယ်ကပြောပါတယ်ခင်ငင်းချန်သတင်းပေးပို့ထားပါတယ်ရှင်ရန်ကုန်မြို့ကမြို့နယ်ခုနှစ်ခုကို Stay at home အစီအစဉ်မှာအကျုံးဝင်ကြောင်းကျမိုင်နယ်အကစားဝင်ကြီးဌာနကစက်တင်ဘာလ၁ရက်နေ့ကကြေညာခဲ့ပါတယ်။ Stay at home မှာပါဝင်တဲ့မြို့နယ်တွေကစားသောက်ဆိုင်၊လက်ဖက်ရည်ဆိုင်၊ဘီးယားဆိုင်တွေကိုလည်းစိုက်ထိုင်စားဝတ်မပြုတော့ဘဲပါစစ်စနစ်နဲ့သာရောင်းချခွင့်ပြုနေရပါ။ဒါအပြင်လူစီကားရဈေးတွေမှာလည်းအဓိကစားသောက်ကုန်ပစ္စည်းတွေကိုသာရောင်းချခွင့်ပြုမှာဖြစ်တယ်လို့တာကီတာမြို့နယ်လွှတ်တော်ကိုယ်စားလှယ်ကပြောပါတယ်။၅ကုန်ကြပေါ့။ဥမာကျတော့အချီမီကျဲဦးအဲ့လိုမျိုးတွေလက်ခံတော့မှာပေါ့။ဟုတ်ဟုတ်သားတော့ကုန်လဲဖက်တက်တာတွေလဲလက်ခံမယ်ဒီလိုမျိုးဟိုဒီနေ့ဟိုပစ္စည်းတွေလေပစ္စည်းတွေရောင်းတဲ့ဆိုင်တွေကိုတော့ပိတ်ရမယ်အပြင်မှာဆိုရင်လဲအဲ့လိုပဲစားတော့ဆိုင်တွေကိုပါဆယ်ပဲရောင်းဝင်ပြီမယ်ပြန်တဲ့အမှားဆက်ချုံဆိုင်လို့ပါလို့အဲ့ဒါလေးဆိုရင်လဲပိတ်ပေါ့ဆိုင်တွေဖွင့်ထားတာရှင်အဲ့ဒီဆိုင်တွေပိတ်ပေါ့အဲ့လိုမျိုးပုံစံမျိုးနဲ့သွားမယ်လို့ပြောတယ်တည့်ရဲ့ဟိုမှာပါဝင်တဲ့ပဇွန်တော်မြို့နယ်ကလည်းဈေးပေါ့ဝါမှာတာဝန်ရှိသူတွေကိုချထားပြီးမတ်စ်မပါတဲ့သူတွေကိုပေးမဝင်တာမျိုးတွေဆောင်ရွက်နေတယ်လို့စီရင်သားရတာဝန်ရှိသူကပြောပါတယ်ပဇွန်တော်ဈေးရဲ့အားလုံးပဇွန်တော်ဈေးရဲ့ဝန်ထမ်းတွေကိုလို့ဟာဒီအပေါ့ဝါတွေမှာအားလုံးကိုချူတီတွေချထားတယ်ပြီးတော့ဒီဈေးပေးရရောက်ဆောက်ရောက်ပါတယ်အားလုံးဒီလမ်းတွေပိတ်ထားတယ်ဘောနော်ပိတ်နေတာဘောနော်အားလုံးလည်းဆောက်ရမရောပိတ်ထားတယ်ကိုသေးတော့မှလည်းဥမာအဝဝင်လာတယ်မတ်စုံပါဘူးသူမတ်စုံပါဘူးသူသိမဝင်ဘူးသိမဝင်ဘူးအရေးဥရနောက်ပိုင်းကိုလုပ်သွားမယ်ဥမာမတ်တစ်ခုကို5000 3000အဲ့လိုပို့တကားလဲဆိုတော့တော်တော်များများလိုက်နာသွားမယ်ဈေးရဲ့ပြင်ပတွေမှာလည်းဈေးဝယ်သူရောဈေးရောင်းသူပါလိုက်နာရမယ့်အချိန်တွေကိုအတိပေးကြီးညာထားပါတယ်ဒါပေမဲ့လက်ရှိဈေးတွေထဲမှာတော့ mass မတ်တက်တဲ့သူတွေကရှိနေဆဲဖြစ်ပါတယ်ကျွန်မခင်ငင်းညာမှာ